လူဆောင်ရဲ့ရင်းမြစ်ဖို့ပြို့ကိုနောက်တစ်ခုကအလုပ်ကန်ခွေလိုင်းရရှိလို့ပြီးလို့ရှိရင်ဒီတူရစ်စင်မော့ခီးသွားလုပ်ငန်းမှာဟိုဟာအဓိကအထောက်အကူဖြစ်ဖို့အတွက်ဒီတူရစ်ဂိုက်တွေကိုများများပေးဖြစ်စေခြင်းများများမှုပွားစေခြင်းတော့အဲ့ဒါတူရစ်ဂိုက်ဒီဒေတာဆိုင်ရာအလန့်ညွန်ဘွာ regional tourist guide ဖွင့်ဖို့အဲ့ဒါစူးစမ်းခဲ့တယ်အခုဖောင်နေလဲအခုဟိုထုတ်ယူလို့ရနေပြီပြီးမကြခင်ဒီနန်းဖွင့်ဖို့အတွက်အစီအစဉ်လာတယ်ဒီနန်းဖွင့်ဖြစ်တင်ကြမယ့်နေရာမှာမင်းတက်ကလို့မှာအလုံးအစီအစဉ်လာပြီပြီးနေဆိုရလဲစာထုတ်လာပြီဘုံလုံးအစီအစဉ်လာပြီဒီဟိုအဲ့ဒီချိန်ကဒေးတွေကြောင်းပိတ်တဲ့ချိန်နဲ့ပြင်နောက်တစ်ခါအခန်းအလုပ်တွေလည်းဟိုရှိပြီးမှဒီဟိုဒီမှာဒါဒီဖွေရကြောင်းသားဖြစ်နောက်တက်ကလို့ကြောင်းသားပဲဖြစ်တက်လို့ရအောင်အဲ့ဒါကြောင့်ဒီတက်ကလို့နေပဲနဲ့နေတာပညာရနေတဲ့ဆိုင်နဲ့တို့ကြောင့်ဆိုတော့တက်ကလို့မှရွေးဖွေတဲ့အဲမျိုးဒီမှာတင်ဖို့စီစဉ်တာတော့ဒီလူငယ်လူဆောင်ရေးမြတ်ဖို့ပြုတ်တက်ဖို့နောက်တစ်ခုကဒီအလောက်ကန်ခွေလန်ရဖို့ဒီရုပ်စာဒီသမင်းစာလက်မှတ်ပဲဒီရုပ်စာရဝိုင်းရင်ပန်းစားစကားလည်းတချို့ကအခြေခံရှိရှိမှပို့ပြီးအဆင်ပြေအောင်ကိုယ့်ကိုပြန်လေ့လာပြီးလို့ရှိရင်ဒီမှာလည်းအထွေဘူးတွေ့တာတင်ကြပေးလိုက်မှာဆိုတော့ဒါနဲ့အခြေခံပြီးတော့သူကစူးစမ်းစူးစမ်းလောက်ဒီဒီနေပေမှာအောင်မြင်တဲ့ကားတွေဖြစ်လာလို့ရှိရင်ဒါလောက်ကန်ခွေလန်ရောငွေကြေးရရောရတာများတယ်ဒီအခုမွန်ပြည်နယ်ရဲ့ထူးခြားချက်ကမြန်မာနိုင်ငံမှာဆိုလို့ရှိရင် tourist ဒီ thai tourist အများဆုံးလာတဲ့နေရာသူကဘယ်လောက်တော့လာလဲဆိုစိတ်ကြည့်တို့တခုတွေကိုနှစ်ကိုတိန်းတိန်းနဲ့ချီလာတဲ့ချင်းလာတော့ဒီ thai tour guide ကအများကြီးလိုတယ်လို့တော့အခုမွန်ပြည်နယ်မှာလည်းသူကအခြေခံကဒီ human resource မှာဒီမွန်လူမျိုးအများစုကဟိုဒီ thai မှာတော်တော်တချို့လို့တို့လို့ပြန်လာတာလည်းရှိတယ်ပေါ့တချို့လည်းဟိုဟာဟိုမှာလုံနေစေရှိတယ်တချို့လည်းဒီမှာပြန်လာဆိုဒါမဲ့ thai စကားတတ်တဲ့မွန်လူမျိုးအများကြီးရှိတယ်ခရင်လည်းရှိပါတယ်ဟိုပို့ပမာလည်းရှိဒါမဲ့ဟိုဟာအဲ့ဒီလူငယ်တွေကตัวที่เนเปมาไม่อยากได้ละคู่เว้ยตัวบาลาสกาตัดตาไปแล้วทุติยบุตรเนี่ยเล่ละละเลยရှင်ที่ไกลลงเลยရှင်ตัวพวกอ่ะจะปู่อึนปี่ตัวถ้าเป็นแม้ตัวอ่ะอแค่ซงอ่ะที่ดาตัวนี้ไลเซนยะบัวอ่ะแค่ตัวเจ้าที่ไลเซนยะชื่อตัวเนี่ยหัวเนี่ยที่ทัวริซึมเชคันที่ทัวริสกายะเชคันตัวโดยอ่ะได้ปัญญายะได้เนเปดิเชคันตินนั้นตัดปีมาที่ว่าหัวที่ไกลนั้นตัดปีมาไลเซนยะแล้วเออเจ้าဒီ opportunity အခွင့်အရေးရအောင်ကိုတို့ကဒီဒီပြည်နယ်ဆိုရအနေနဲ့ဟိုဟိုကဟိုကတောင်းယူပြီးတော့ဒီဥစ္စာအခုရဌာနအခုကန်တွေရတဲ့ဌာနပြန်တယ်ဟိုတနေ့ခီဒီပြည်နယ်အဲကြောင့်အများဆုံးဖြစ်အောင်ဒီဥစ္စာဖွေဖွေဖွေလျရခြင်းဖြစ်ချောင်းလွာကကိုတို့ဒီ6ရက်နေ့လောက်ကလေးကဒီမှာစပေးနေတယ်ဟိုအဲကနေပြီးတော့20ရက်နေ့ထိပေါ့ဟိုက target ထားတယ်ဟိုဒီ channel နဲ့ဆက်သွင်းရသည်ဒီတာမျိုးရင်ရှိမှရှိတဲ့ဟိုတနေ့ခီအင်ဂျန်ဦးစီးဌာနရုံမှာဖောင်ယူရှောက်ဒါမှမဟုတ်ရှင် online နဲ့ download လုပ်ပြီးတော့ဖောင်ဖြည့်ပြီးဟိုလူကျက်စာရေးစာတမ်းနဲ့အမှပြင်ပြီးစာရေးစာတမ်းကိုကိုတို့ကဖြည့်လျှော့တာပဲကျေးရအောင်ချိန်မှုထောက်ခံချက်ပိုင်ရပြီအဲဒါနဲ့သူဆယ်တန်းဆိုဆယ်တန်းအောင်လည်းမှတောက်တို့ကြောင့်ကြောင့်သာဆိုရင်သူသူမိတူတယ်ပေါ့အဲဒါနဲ့အချက်လက်နဲ့ပြည့်စုံလို့ရှင်သွားလျှောက်တာလျှောက်တာပြီးရင်20နဲ့တင့်22မှာဟိုကဟိုကလူတွေး interview ရှိတယ်အဲလူတွေး interview ရှိတယ်အဲ့ဒီလူတွေး interview ပြီးအောင်ရတဲ့အောင်စင်းထုတ်ပြီးမှာအဲ့အောင်ရတဲ့လူတွေကအခုအဲ့ဒီခါကျမှတင်တန်းကြီး5000အဲတွင်မို့သူကဒီပုံမှန်ဖြစ်ဒီအခုဒီတင်တန်း course တစ်ခုဆိုရှင်300နဲ့အဲခန့်မှန်းကြီးပေါ့300ဆုံးဆုံးမှာထက်လောက်ကုန်တယ်ဘုံတော့ဒီဈေးရိတ်စကားပေါ့အဲဆိုလို့ရှိရင်ပုံမှန်ပြောင်းသားတွေမှာတသိန်းတော့ယူတယ်အဲကျောင်းသားတွေကတသိန်းဆိုလို့ရှိရင်တချို့ဟိုဒီမှာချိုးတဲ့လူတွေချိုးရင်းတွေမတက်နိုင်မှာကြောက်လို့ဟိုက5000ပဲဟိုရင်းပြီးတော့ဥမာကျောင်းသားတက်ရအောင်ဆိုလို့ရှိရင်ဒါ350လောက်ရမှာဆိုတော့ပြီးနေဆိုအဖွဲ့ကဟို350ဒီဟိုဒီမှာဒေတာဖို့ပြူရေးတော့ဟိုအဲဒါပြီးနေဆိုကတော့ဝယ်လောက်ကြာခံတယ်ပေါ့အဲကြောင့်5000ပဲယူပြတော့လာအဲလိုမျိုးဟိုရင်းဒါတင်းနန်းတက်ခွေရမှာရရလူကငါတောင်းမတွင်ရတော့ကိုနေမှာပဲကိုပြင်းနေမှာဒီမှာဖွေတော့ကိုတက်ထားလိုက်လို့ရှိရင်ကိုကဒီအဲတန်တန်းပြင်းမြောက်သွားကြောင်းဒါလိုင်းစင်ဒါရရပါမယ်ဒီဒေတာပြန်လိုင်းစင်နောက်တစ်ခါဒီကိုကဒီရရတဲ့တင်ချလိုက်တဲ့အခြေခံအပေါ်မှာကိုကဆက်ပြီးတော့ဒီစူးစမ်းလိုက်လို့ရှိရင်
ဟိုကအားထည့်လိုက်လို့ရှိရင်ဒါ tourist guide ဖြစ်လို့ရှိရင်ကိုဘဝတွေ့ရောဟိုကကိုဒေတာတွေ့ရောဖို့ပြဖို့ကိုတွေ့ပါအများကြီးအချို့ရှိတယ်အခုဆိုလို့ရှိရင်တခြားပြည်နယ်နဲ့တိုင်းရာတော့မှအခုလာပြီးတော့ဒီကောင်တက်ဖို့အတွက်ကိုဟိုအားချိုးပန်းအားထုတ်နေတဲ့အခြေအနေမှာရှိအမှန်မှန်အခုလိုရွယ်ချက်ကဒီပြည်နယ်ကလူတွေကိုနံပါတ်1ဦးစားပေးတဲ့ပုံတွေကိုဟိုဘာလဲဒါရွယ်ပြီးဖွင့်အဲ့ဒါပိတ်သက်စင်ရင်လည်းအဲ့ဒီပိတ်လျှောက်စင်ရင်တစ်ဖက်ပဲကြံတော့ဘောကိုလျှောက်တာပိတ်ဖို့အဲ့ဒါဆိုတော့ဟိုတက်ကြဖို့ဟိုကတိုက်တွန်းနေတော့နောက်တစ်ခုကဒီ time မှာရောက်နေတဲ့အဲဒီကိုမွန်လေးကရင်နေပို့ပမာပေါ့ဒီမှုပြီးနေရဟိုလည်းကိုကိုတကယ်ဆုံးပြတ်ချက်ချပြီးတော့ဒါနဲ့အတမဝန်ကြောင့်ပြုတ်မယ်ဆိုလို့ရှိရင်ပြန်လာပြီးတော့ဒီတန်းတက်ပို့တွေတိုက်တွန်းနေ